Okay, where's Saba? Who? Yeah, all well. โอเคป่ะบริเวณข้างล่างนะเนาะแล้วก็เลยเราอายุสั้นพี่เราอเมริกาไปไหมเนาะเราดูว่าอเมริกาสุดมาจ้ามาสู้หรือเปล่าวันนั้นก็ตายแล้วเนาะเด็กน้องเราจะมาแสดงยาชีพอะไรจ้ะ นะบ่เฮ้ยดูนะเข้าไปนะเนาะเดี๋ยวเราทำแม่ยาชีได้ยังเนาะเสร็จแล้วเราทำแม่ยาชีที่บ่าวจ้ะ ไหนกันเนาะทรีเนี่ยบอกเดี๋ยวเนาะเดี๋ยวบอกเราแม่ยาชีดีบอกเดี๋ยวเดี๋ยวบอกว่าเดี๋ยวช่วงก่อนมันนี่มันมีนาชีเนาะน้าเล็กพี่บอกเดี๋ยวเนาะบอกว่าเดี๋ยวเราเราคุยกันเนี่ยที่ชีวะเนี่ยมาแม่เล็กเป็นอบิบเลยเนาะบอกว่าเดี๋ยวเราอย่างนี้สักครั้งก็จะทำให้เราเอาหน้าชีวิตด้วยใส่หน้าชีวิตมาสู้หรือเปล่าเนาะเดี๋ยวมาเราทรีเนี่ยบอกว่าเช่น ก่อนนี้เฮลานิออร์ต้องมาเราจะได้บอกว่าไม่ใช่ที่บอกเนี่ยโอ้นี่บ้าเดี๋ยวนะทรีไปฟังเสียงเมฆลาบ้าจ้ะ ไปบ้าเบี้ยเวรอย่างนี้ใส่ไหนกันเนาะรีบไปไหนกินมิงลาบ้าเบี้ย
快嘛。5-2 5-2 ကလည်းကျွန်တော်တို့ဒီမှာအကြောင်းလွင့်နေရတယ်ဗျ啊ဒီဘွေးတွေပြောတော့နှစ်ဖက်ကစားသမားတွေကတော့တော့တော်တော်လေးကိုပြင်ဆင်လာတာတွေ့ရတယ်နော်ဟိုးမြို့လေးကဲမြို့လေးရဲ့စတဲ့ကတော့အားရောက်တလုံးပတ်သွားခဲ့တယ်ညာနော်မှတ်ပါတော့3-5ပါဗျ3-5ပါโอ้ยูเนียนสตาร์บิเดียเลยติ๊กแกก้อมหมดลุ้นเลยนะเนาะไปกองถอดไปย่อတော့ลงတော့ไปไม่จ่อแค่อูเปียไป3ล่ะโอ้ก้อมมาเฮ้จ่อไหนกันเนาะมันนี่อ่ะโลกินကျွမ်းတော်ကြီးတွေတော့ကျောင်းလိုက်ကတော့အကောင်းဆုံးဖြစ်ကန်လာတယ်ဗျ။နောက်ကတော့3-5ပါပဲကနော်။โอเคပါနော်ကစားသမားတွေကိုအားပေးတဲ့ကစားသမားတွေကိုအားပေးတဲ့ဝန်သားချင်းကြီးကိုများကျေးဇူးထူးပဲတင်ရှိပါတယ်နော်။โอเค3-5ပါမျိုးလေးရဲ့စပစ်ပါဗျာ3-5ပါဟိုးလေးမျိုးလေးစပစ်ကတော့ဘောတီရဲ့အနိုင်ကတော့ဘောတီချင်းမှာတော့ပုတ်ရှင်တော့တလုံးပေါက်သွားခဲ့ပြန်နော်နောက်တော့4-5ဖြစ်လာရမျိုးလေးရဲ့စပစ်ကြလည်းအကြေကြီးကအောင်းမောင်းလုံးနေလို့စွာမယ်ကနော်မျိုးလေးပါဗျဒီပွဲရတော့တမတ်ตาနဲ့တဲတော့ဥဆောင်ပြီးတော့ပွဲရတော့ဒီလိုမြိုင်းဆိုင်တက်ဝင်နေပြန်နော်ဝိုးတော့ရဲ့တန်ရတော့ဘယ်လိုရှာတဲ့နေရာမှာတော့ဝေးသွားခဲ့တယ်ပြန်နော်ဒီမှာတော့စစ်ဘိုးဖြစ်သွားရည်ကြဘောပါโอเคပါချစ်စုပြန်มาแล้วกันเนาะဘောပါဘောစစ်ပဒီလာရင်ရောပူတင်ကိုနဲ့ကျွန်တော်တို့ကြောင်းနေတဲ့တမန်အမှတ်ကိုတော့ဟန့်တားလာတယ်ဗျာဘာ10ဘောပါဗျာโอเคကိုကစားသမားတိုင်းအားပေးပါเนาะကျွန်တော်တို့ပွဲကောင်းတွေကိုကျွန်တော်တို့ကစားသမားတွေကိုလိုအပ်ချက်လေးနဲ့ကောင်းနေဖြစ်စေဆိုးစီဖြစ်စေကျွန်တော်အားပေးကြပါမယ်เนาะကျွန်တော်တို့တောင်းတဲ့လျောက်ခိတ်ခိုင်းနေတာမျိုးနဲ့ဒါမျိုးတော့ကျွန်တော်မပြောသင့်ဘူးเนาะဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဝါန္ဒာချင်းတွေကအများကြီးကြီးစီနေတဲ့အတွက်တို့တောင်းတဲ့လျောက်ချစ်ချစ်ကင်းလေးပဲအားပေးကြမယ်เนาะအားလုံးအားပေးတော့ကျေးဇူးထူးပဲတင်ရှိပါတယ်ကျွန်တော်ရဲ့ကံရင်းကိုတော့ခမိက
ော့ပြန်ပြီလားနော်နော်တော့74ဖြစ်သွားပြီဗျာကွာတဲ့ဘယ်လာတဲ့အောင်လေးတွင်းရဲ့ကပောင်းရှင်းဝါရင်ကလာသမားတွေကတော့သုံးမဲ့အသားနဲ့ဦးဆောင်ပြီးတော့တို့တို့လူငယ်ချစ်တဲ့ကလာသမားမျိုးလေးကြောင်းလိုက်မှန်လေးတော့ဒီမှာဗျာနော်နောက်တော့74ပါဗျာအမြင်၅ပဲ၄ပါနော်ဝေဒါကတော့ပရမဘောဇင်ဖြစ်ပါတယ်โอเคเนาะနှစ်ဖက်လုံးအားပေးပါတကယ်အားပေးတော့အကြီးကြီးဖြစ်ပါတယ်နော်ဒီလိုပွဲကောင်းတွေကိုကျွန်တော်တို့ဘာသာချင်းတွေစိုးရိမ်ပြီးပေါ်စီပြီးကိုချက်တဲ့ကောင်တော့အားပေးလို့ရပါတယ်နော်ကျွန်တော်တို့ချစ်ချစ်ကိုကျင်နဲ့အားပေးရမှာပါနော်ဟောပါလေကျောင်းတိုင်းတယ်မဟုတ်ဆယ်မျိုးကိုပါလားနော်ဒီရတော့ကျွန်တော်အမှတ်ရရင်ဇောနဲ့စပိတ်အရင်းနဲ့နေမှာတော့ဒီနေ့အမားလေးပါနေပြရတယ်နော်ပတ်ထားရတယ်နော်ဟောပါလေကျောင်းတိုင်းကျောင်းတိုင်းကတော့ပြ
မှာပွဲစဉ်မှာတော့အမှားရုံးမရှိသေးဘူးနော်။ဟုတ်ကြ။ကျွန်တော်လီဘရာရီရဲ့ကြိုကြီးနေကွာကြီးနေတို့အကုန်လုံးအမှတ်ယူပေးကြရမယ်နော်။ကြောင်းလိုက်ပါ။မျိုးရည်ရဲ့စာပေကတော့ကွတ်ချစ်ဒလာရင်းရဲ့ဂျာချင်းကိုတလုံးပေါက်သွားခဲ့ပြီပြ။ဒါကတော့ fight အိမ်ပေါ့။မျိုးရည်ရဲ့စာပေပါဗျ။ 8 fight ပါ။ကွတ်ချစ်စာပေပါဗျ။ပွဲတော့တကယ်ကိုကြည့်ကောင်းလို့နဲ့ပွဲပါတယ推进你的放松屁股呢来着那个哎快吧我的三倍吧我的三倍八倍
ကျွန်တော်စမင်းဖြစ်သွားကြတယ်နော်စမင်းခုနှစ်မှာပါဟုတ်ကဲ့နော်ဒါသမားနှစ်ဖက်လုံးတော့ဒီနေ့မှာတော့အခြေကောင်းနေကြတော့ဘာလို့လဲဆိုတော့ကျွန်တော်ဒီနေ့ပွဲအတွက်ကကလာသမားနှစ်ဦးနှစ်ဖက်လုံးအတွက်နှစ်သင်းလုံးအတွက်အခြေအကြီးဆုံးပွဲတွေကြတယ်နော် Check out.
ကဲကိုချီကောင်းတဲ့ပွဲတွေပြန်တော့လုံးဝအမားခံလို့မရဘူးဗျ။ဒီကနေ့ကျတော့ပြင်နေတာပေါ့။ဟုတ်ကဲ့လား။ဒီနေ့ကျတော့ပြင်နေတာပေါ့။ဒါလည်းမကြည့်ပါနဲ့ကွာ